အားလုံးပဲမင်္ဂလာပါရှင်ကျမတို့ knowledge corridor channel ကနေပြန်လည်တူဆူလိုက်ပါတယ်ကျမတို့လူလူသားတွေအတွက်တော့သမုဒ္ဒရာကြီးဆိုတာဟာကျယ်ပြန့်လွန်ပြီးဖြတ်သန်းသွားလာဖို့လွယ်ကူတဲ့နေရာတစ်ခုမဟုတ်ပါဘူးသိပ္ပံပညာရှင်တွေကလည်းသမုဒ္ဒရာကြီးတွေနဲ့ပတ်သက်ပြီးဘယ်လောက်နဲ့ဆိုင်နေဆိုတာကိုမသိသေးဘူးလို့ဆိုထားပါတယ်အာကာသတဲကိုသွားဖို့လွယ်ကူနေပြီဖြစ်ပေမဲ့နေတုဖိယကိုကြောလွန်ပြီးရေအောက်ကိုဆင်းဖို့ဆိုတာကတော့မလွယ်ကူသေးပါဘူးဒါအပြင်အချိန်မရွေးကြုံတွေးလာနိုင်တဲ့ရာသီဥတုဖြစ်စဉ်ပြောင်းလဲမှုတွေကြောင့်လည်းတော်ရုံတတိလောင်းရဲ့တော့ဘယ်သူမှလက်တည့်မဆန်းကျင်ကြပါဘူး။ကမ္ဘာအကြီးဆုံးသင်္ဘောကြီးတွေတောင်တကြက်မခံနိုင်ပဲရေအောက်ကိုရောက်ရှိနေတာတွေအများကြီးပဲရှိပါတယ်။ဒါပေမဲ့အဲ့ဒီလိုခက်ခဲကြက်တက်နေတာကိုမှအသက်ဆုံးပြီးဖြတ်သန်းကျင်တဲ့လူတွေကလည်းရှိနေပြန်ပါတယ်။အဲ့ဒါကြောင့်ပဲသမုဒ္ဒရာအလယ်မှာအထီးကျန်ပြီးအသက်ဆုံးရှုံးတော့မလို့ဖြစ်ခဲ့တာတွေလည်းရှိပါတယ်။ဘယ်လိုလူသားဖြတ်သန်းမှုစူးစမ်းခဲ့တယ်လဲဆိုတာကိုကျွန်မပြပြပေးသွားမယ်နော်။စီစဉ်လေးမစားခင်မှာကျွန်တော်တို့ channel ကို subscribe လုပ်ပေးထားပါအောင်เนาะကျွန်တော်တို့ channel မှာ facebook page နှစ်ခုရှိနေပြီးသင်နှစ်သက်ရာ page ကို like and support လုပ်ပေးထားနိုင်ပါတယ်ဒါအပြင် video အစ်တင်တိုင်းသိရအောင်လို့လည်းခေါင်းလောင်းပုံလေးကိုနှိပ်ပေးထားပါအောင်เนาะ video တွေကိုမြန်မာစံတော်ချိန်ညနေ 9:00 မှာတင်ဆက်ပေးနေတာပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့အစီအစဉ်လေးကိုစလိုက်ကြအောင်ဗျာ။ပိုလန်နိုင်ငံသားအလက်ဇန်ဒါတိုဘာဆိုသူကတော့ဒီလိုကန့်သတ်ချက်တွေနဲ့ပြည်နယ်နေတဲ့အချက်လန်တိတ်သမုတ်တရားကိုကရက်လီလိုတီးကြတဲ့အလုံးပိတ်အပေါ်စားလင်ငယ်တစ်စင်းနဲ့ဖြတ်တန်းခဲ့ပါဗျာ။ပူပီးအန်အားတင်စရာကောင်းတာကတော့ဒိုဘာဟာလူငယ်လူလက်ပိုင်တယောက်မဟုတ်ပဲအသက်80ကျော်အဖိုးတယောက်ဖြစ်တယ်ဆိုတဲ့အချက်ပဲဖြစ်ပါဗျာ။သူဟာအတန်လန်တိတ်သမုတ်တရားကိုတစ်ချိန်တည်းသာမက၃ချိန်တိုင်းအောင်ဖျက်ကူးခဲ့တာဖြစ်ပြီး2010ပြည်နှစ်နဲ့2013ခုနှစ်တွေတုန်းကတော့အတန်လန်တိတ်သမုတ်တရားရဲ့အနောက်ဘက်ကိုဥတီဖျက်ကူးခဲ့တာဖြစ်ပါတယ်။အဲ့ဒီခီးစဉ်တွေမှာဒိုဘာဟာသူ့ရဲ့9မီတာသာအရှိရှိတဲ့ကရက်လေးကိုရွံ့လင်းတာမျိုးမပြုဘဲလေတက်ကိုအသုံးပြုလှောက်ခတ်ခဲ့တာဖြစ်ပါတယ်။အဲ့ဒီခီးစဉ်တွေကတော့ကရက်လေးတစ်စင်းကိုအသုံးပြုပြီးသမုတ်တရားဖျက်ခရီးလမ်းကြောင်းအတွက်အရှိချာဆုံးသောခရီးစဉ်တွေအဖြစ်မှတ်တမ်းဝင်ခဲ့ပါတယ်။သူရဲ့ထူးခြားတဲ့စွန့်စားမှုတွေကြောင့်ဒိုဘာဟာ2014ခုနှစ်မှာအမေရိကန်ပြည်ထောင်စုဝါရှင်တန်မှာအခြေစိုက်တဲ့ National Geographic Society ရဲ့တနေ့တာဂုဏ်သုဆောင်လူစွန့်စားအဖြစ်သတ်မှတ်ဂုဏ်ပြုခြင်းကိုခံခဲ့ရပါတယ်။ဒိုဘာဟာ2018ခုနှစ်အသက်81နှစ်အရွယ်မှာတော့အတ္တလန်တိတ်သမုတ်တရားရဲ့အရှိတ်ချမ်းကိုကရက်လီကိုအသုံးပြုပြီးထပ်မံကြောဖြတ်ခဲ့ပြန်ပါတယ်။ပိုလန်သားလူစွန့်စားအတွက်တော့ဝေးကွာလာတဲ့ရေလမ်းကြောင်းဖြတ်ကျော်ခရီးစဉ်တွေဟာအဆန်းတစ်ချိန်မဟုတ်ခဲ့ပါဘူး။သူဟာ1999ခုနှစ်ကဗော့တစ်ပင်လယ်ကိုရပ်ပေါင်း80ခရီး2000ပြည်နေကပိုလန်နိုင်ငံပူလစ်ကနေနော်ဝေးနိုင်ငံတွင်ကနာဗယ်မြို့ကိုရေကြောင်းခရီးနဲ့တရတရကြာအောင်ပင်လယ်ဖြတ်ကျော်ခရီးစဉ်တွေကိုပြုလုပ်ခဲ့ဖို့သူလည်းဖြစ်ပါတယ်။ဒါအပြင်2009ခုနှစ်အတွင်းကရုရှားနိုင်ငံစိုက်ဘေးရီးယားမှာတည်ရှိတဲ့နာမည်ကျော်လိပ်ပိုက်ကဲကို41ရက်ကြာအောင်ကျော်ဖြတ်ပြပြီးမှတ်တမ်းဝင်နိုင်ခဲ့သူလည်းဖြစ်ပါတယ်။သူဟာအခြားသောမှတ်တမ်းတွေအနေနဲ့လေထီး14ချိန်အထိခုံဆင်းခဲ့သလိုလေယာဉ်မောင်းသူအဖြစ်ကောင်းကင်ထံမှနာရီပေါင်း250လောက်နေခဲ့တဲ့မှတ်တမ်းကိုပိုင်ဆိုင်ထားသူလည်းဖြစ်ပြန်ပါတယ်။ဒါအပြင်ရေရည်မှုလက်မှတ်နဲ့ရေချောင်းကျွမ်းကျင်သူအဖြစ်လည်းအစင်းစင်သောအထောက်ထားအောင်လက်မှတ်ကိုပိုင်ဆိုင်ထားသူတဦးလည်းဖြစ်ပါတယ်။အလက်ဇန်ဒါတိုဘာကို1946ခုနှစ်စက်တင်ဘာ9ရက်နေ့ကပိုလန်နိုင်ငံအလယ်ပိုင်းမှာမွေးဖွားခဲ့တာကြောင့်ယခုဆိုရင်တကိုယ်တော်လူစွန့်စားကြီးဟာအသက်83နှစ်အရွယ်ရှိနေပါပြီ။ဒိုဘာအတွက်ပထမဆုံးအတ္တလန်တိတ်ဖြတ်ကျော်ခရီးစဉ်ကိုတော့2010ပြည့်နှစ်ကစတင်ခဲ့ပြီး9မီတာအရှည်ရှိတဲ့ကရက်လေကိုလွှတ်ခတ်ကအာဖရိကတိုက်စီနီဂေါကနေတောင်အမေရိကတိုက်ဘရာဇီးနိုင်ငံကိုကူးဖြတ်ခဲ့ပါတယ်။အဲ့ဒီကာလာတုံကအသက်65နှစ်အရွယ်ရှိတဲ့ဒိုဘာဟာရေပြင်အထက်ကီလိုမီတာ5394အကွာအဝေးလောက်ကို69ရက်ကြာအောင်အချိန်ပေးလွှတ်ခတ်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီခီးစဉ်အတွင်းမှာပဲဒိုဘာဟာတနအီကို 2.26 ကီလိုမီတာအထိခရီးရအောင်လွှတ်ခတ်ခဲ့တာဖြစ်ပြီးတရက်တာကာလာအတွင်းသူအမြန်ဆုံးသွားတဲ့နှုန်းကတော့ 126.5 ကီလိုမီတာဖြစ်တယ်လို့သိရပါတယ်။အစာစင်ရဲ့အနေစင်ရဲ့နဲ့လူသားတွေရဲ့လုံနိုင်စွမ်းကိုတတ်သိပြခဲ့သူဒိုဘာဟာမူလကကိုယ်အလေးချိန် 88 ကီလိုဂရမ်ရှိရာကနေခရီးစဉ်ပြီးဆုံးတဲ့ဘရာဇီးနိုင်ငံအော့ဂရောင်းမြို့စိတ်ကန်းကိုရောက်ရှိချိန်မှာတော့64ပေါင်အလေးချိန်သာရှိပါတော့တယ်အဲ့ဒီနောက်မှာတော့ဂျိုဘာဟာအမေရိကကဲနေတခြားကနေဝါရှင်တန် DC အထိမိုင်600လောက်ကွာဝေးတဲ့ခရီးစဉ်ကိုကရက်လီနဲ့လှော်ခတ်ဖို့စူးစမ်းခဲ့ပြန်ပါတယ်။ဒါပေမဲ့တစ်ဖက်မှာကလည်းကန်ဆိုးစွာနဲ့ပီရူးကနေဘရာဇီးကိုတွားရောက်တဲ့ခရီးစဉ်မှာတော့အမေဇုန်မြစ်အပေါ်မှာပဲသူ့ရဲ့နေရာဓမြတိုက်ခံခဲ့ရပါတယ်။သူတို့များအတိုက်ခံခဲ့ရတဲ့နေရာဟာဘရာဇီးနိုင်ငံကိုရီကနေ80ကီလိုမီတာသာကွာဝေးပါတယ်။
်ဒီလိုခက်ခဲတွေဖြစ်ခဲ့ပေမဲ့လည်းဒူဘာကတော့သူ့ရဲ့စုံစမ်းမှုခီးတွေကိုလက်လျှော့ဖို့မစင်စားဘဲနောက်ထပ်ခီးတွေကိုသာထပ်မံစီစဉ်ခဲ့ပါတယ်သူအသက်68နှစ်နှင့်အရွယ်2013ခုနှစ်အောက်တိုဘာ9ရက်နေ့မှာတော့ဒုတိယအကြိမ်မြောက်တကူရောအက်တန်လန်တိတ်ဖြတ်ကျော်ခရီးစဉ်ကိုစတင်ခဲ့ပြန်ပါတယ်။သူဟာအက်တန်လန်တိတ်သမုဒ္ဒရာရဲ့အကျယ်ဆုံးပိုင်းကိုဖြတ်သန်းမှုရွေးချယ်ခဲ့ပြီး2014ဧပြီ19ရက်နေ့မှာတော့ခရီးစဉ်ရဲ့ပန်းတိုင်ဖြစ်တဲ့အမေရိကန်ပြည်ထောင်စုဖလော်ရီဒါပြည်နယ်က News Media ကန်စီကိုစိုက်ကက်ခဲ့ပါတယ်။ခရီးစဉ်တစ်ခုလုံး196ရက်ကြာကြာမြင်ခဲ့ပြီးသမုဒ္ဒရာရေမိုင်ပေါင်း6300လောက်ကိုကရက်နေနဲ့ကျော်ဖြတ်နိုင်ခဲ့တာဖြစ်ပါတယ်။2018ခုနှစ်မေလမှာတော့ဒူဘာဟာသူ့ရဲ့တတရမြောက်အက်တလန်တိတ်သမုဒ္ဒရာဖြတ်ကျော်ခရီးစဉ်ကိုစတင်ခဲ့ပြန်ပါတယ်။သူ့ရဲ့ခရီးစဉ်ကိုပြင်သစ်နိုင်ငံကနေစတင်ခဲ့ပြီးအမေရိကန်ပြည်ထောင်စုနယူးဂျာစီပြည်နယ်အတွင်းကဘာနကက်ဘေးမှာအဆုံးသတ်ခဲ့ပါတယ်။ဒီခရီးစဉ်မှာတော့သူဟာရက်ပေါင်း100ကျော်လောက်ပင်လယ်ထဲမှာနေခဲ့ရပြီး၅လအကြာစက်တင်ဘာလအတွင်းမှာတော့သူ့ရဲ့ခရီးစဉ်ဟာပြီးဆုံးခဲ့ပါတယ်။ဒီခီးစဉ်အပြီးတတရမြောက်ခီးစဉ်အတွက်တော့ဒူဘာဟာ23ပေအရှိရှိပြီးပေါင်1500လောက်တင်ဆောင်နိုင်တဲ့ကရက်လေးကိုအသုံးပြုခဲ့တာဖြစ်ပါတယ်။ခီးစဉ်အတွင်းမှာဒူဘာဟာပြင်းထန်တဲ့မုန်တိုင်းတွေကိုရေဆိုင်ကျော်ဖြတ်ခဲ့ရတာကြောင့်သူ့ရဲ့ရေဒါဟာပျက်စီးသွားခဲ့ရတယ်လို့ခီးကပြန်ရောက်ချိန်မှာပြောပြခဲ့ပါတယ်။ကုန်တယ်မော်တစီနဲ့တွေ့ဆုံခဲ့ရတာကြောင့်သာအသက်မသေးခဲ့ပဲသူ့ရဲ့ခီးဟာချောမွေးခဲ့တာဖြစ်ပါတယ်။အခုခီးစဉ်ပြီးဆုံးချိန်နောက်မှာတော့သူ့ရဲ့စွန်းစားကန်တွေကိုဆက်လက်ပြသခြင်းမရှိတော့ဘဲအနားယူနေခဲ့ပြီပဲဖြစ်ပါတယ်။ကဲပရိတ်တကြီးရေလူတော်စိတ်တမျိုးနဲ့ဖြစ်တည်ကြတဲ့လောကကြီးမှာဒူဘာလိုစွန့်စားကန်တွေကိုပြုလုပ်ရတာကိုတိုက်နှစ်သက်ကြတဲ့သူတွေလည်းရှိကြမှာပါအခုဗီဒီယိုလေးကပရိတ်တကြီးကိုဗဟုသုတရရှိစေခဲ့ရင်ကျမတို့ channel လေးကို subscribe လုပ်ပေးခဲ့ပါဦးเนาะအားလုံးပဲဗဟုသုတတိုးပွားကြပါစေရှင်